အလေးပေးချမသည့်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့နှုတ်ဘက်တော့ဝင့ကြင်တာဖြစ်ပါတယ်။ဒါကြောင့်လေဆိုဘုရားကပြောတယ်ယုံကြည်ခြင်းမရှိရင်ဘုရားရဲ့စိတ်တော်နဲ့မတွေ့နိုင်ဘူး။ဘုရားသခင်ထံကလေတဇုံတစ်ခုကိုယရချင်တဲ့လူတွေကဘုရားသခင်ကိုယုံကြည်မှရမယ်။အဲ့တော့အဲ့ဒီယုံကြည်ခြင်းကဘုရားသခင်ကတဇုံတစ်ခုပေးဖို့ရဲ့အတောဆုံးတဲ့အရာဖြစ်တယ်။ကျမတို့မှမရှိမဖြစ်ရှိရမယ်အရာတွေမှာတခုပါဝင်ဖြစ်တယ် အဲ့တော့ဖခင်ကကျမတို့ဘာလုပ်လဲဆိုတာကိုမကြည့်ပါဖခင်ကလူတွေကိုတည့်မလို့တရားဟုတ်တယ်ပေးတာချင်းတော့မတူဘူးအချို့ကညံ့ๆပို့ရတယ်အချို့ကညံ့ๆပို့လုံနိုင်တယ်အချို့ကညံ့ๆပို့ပြီးတော့ခြေလမ်းတွေလှမ်းနိုင်တယ်ဒါပေမဲ့ဖခင်က မျက်နာကိုမကြည့်ဘဲနဲ့ဘာကြောင့်မလို့လူအချို့တွေကိုကြာတော့ဒီလိုပို့ပေးရတာလေးဆိုတော့အဲ့ဒီလူတွေမှာအခြားသူနဲ့မတူတဲ့ယုံကြည်ခြင်းရှိနေတဲ့အတွက်ကြောင့်မဖြစ်တဲ့အဲ့တော့မိတ်ဆွေကျမတို့ရဲ့အတက်တာယုံကြည်ခြင်းမှာဆက်လက်ပြီးတော့ကြီးထွားနေဖို့လိုရဲအခုလိုအချိန်ကာလမျိုးမှာပဲလဲဆက်လက်ပြီးတော့ကြီးထွားနေဖို့လိုတာဖြစ်တဲ့ကျမတို့ဒီနေ့မှာကျမနဲ့အတူတူဓမ္မယာဇဝင်သရုတ်ထသောအခန်းကြီး3ကနေပြီးတော့ကြည့်ရှုသွားမှာဖြစ်တဲ့ခန်းကြီး3အငယ်9ကောမား အစ်တော်ဘာလို့မြင်တွေ့ရတဲ့လေဆိုတော့အီထရီလာရှင်ဘီယင်ရောရန်ရဲယူရာရှင်ဘီယင်ရောရှဖက်ရဲပြီးတော့အေရွန်ရှင်ဘီယင်တို့သုံးပါးကမောဘရှင်ဘီယင်ကိုစစ်တိုက်ဖို့ရတော့လုပ်တယ်။ဒါကြောင့်လေးဆိုတော့မောဘရှင်ဘီယင်ကတို့ကိုပုံခံပြီးတော့စစ်တိုက်ဖို့ရန်အတွက်ပြင်ဆင်ပြီးတွေ့လူတွေ ਨੇ ချီတက်လာလို့ဖြစ်တယ်။အဲ့တော့အဲ့ဒီအချိန်မှာတို့ကစဉ်းစားကြည့်ပါနော်အီထရီလာတိုင်းငံလုံးနဲ့အေရွန်ပြည် ਨੇ ပူးပေါင်းပြီးတော့နိုင်ငံတိုင်းငံမောဘကို တိုင်း में ဆိုတာကတကယ်တော့လူရဲ့စစ်အင်အားအနေနဲ့ကြည့်မယ်ဆိုရင်အလုံးပြည့်စုံပါသူတို့မှာလိုအပ်တဲ့စစ်တီအင်အားတော့ရှိဟဲ့ဘာဖြစ်တလဲဆိုတော့လမ်းမှာသူတို့စစ်ချီဖို့သွားတဲ့လမ်းသွားနေစမှာစစ်သားတွေအတွက်တောက်ဖို့ရေမရှိတော့တောက်ဖို့ရေမရှိတော့ဘူးအဲ့တော့ဘလောက်ပဲစစ်သားများများစစ်လက်နက်တွေဘလောက်ပဲရှိရှိဘလောက်ပဲတိုက်ဖို့ရန်တော့ สเลจิ S <S <ess> ่ม <S ess> ูเรบะลောက်เป้เลุ๊ทท้าเลุ๊ทท้าเย่ไม่ရှိရင်တော့ဘာမှလုပ်လို့မရဘူးဖြစ်တယ်။အော်ဖျားတခင်ကလဲသူတို့ကိုအဲ့ဒီအခြေအနေတွေရောက်အောင်ပို့ပေးတာဖြစ်တယ်။အဲဘဝမှာတစ်ခါလေကြာအ nga အလုံးရှိရေအလုံးရှိတယ်လို့ပြောနေပြီမဲ့တခုလေးမရှိတာเย่ဆိုတဲ့အရာလေးရေးစွာတာတကယ်တန်းတော့เนาะအယုံအလွတ်အလွတ်ကိုရိုးရှင်းတဲ့အရာလေးတစ်ခုဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါလေးတစ်ခုမရှိတာ ਨੇ ကျွန်တော်ဘာမှလုပ်လို့မရတော့။အော်အဲ့လိုမျိုးဖြစ်တတ်တယ်။ကျွန်တော်တို့ဘဝတတ်တာတွေမှာလဲ ဖရားသခင်ကသူ့စီကိုကျမတို့ချင်းကပ်လာဖို့ရန်အတွက်အ초တော့အရာတွေကျမတို့ဘဝမှာလိုအပ်ချက်တွေရှိနေတာဖြစ်တယ်ဆိုတော့သူတိပြီးတော့ဖရားသခင်ကလှည့်လာဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ဒီရှင်မင်းသုံးပါးကလည်းအဲ့လိုမျိုးအချင်းကြီးဂျုံလဲဂျုံရောဖရားသခင်လူဘသူရှိလေဆိုပြီးတော့စပြီးတော့သူတို့မေခွန်းထုတ်ကြတော့တယ်အဲ့ဒီမှာတို့ရဲ့စစ်သက်သေးကလူလေးတယောက်ကနော်စစ်တီလေးတယောက်ကဘာပြောလဲဆိုတော့ จีนี่ยမှာအေးလိရှေးဆိုတော့ဖခင်ရဲ့ပရောဖက်ရှိတယ်သူကသမီးပါသူမှကောင်းတဲ့အကြံဉာဏ်တခုခုရှိကောင်းရှိလိမ့်မယ်မဟုတ်ရင်တော့ကျွန်တော်တို့အားလုံးရင်ငတ်ပြီးတည်တော့မယ်အဲ့တော့ဒီဘယင်သုံးပါးကအញ្ញမ်းတော့ဖခင်ကိုတို့အားကိုးခြင်းလို့မဟုတ်ဘူး အ <astically inaudible> in like ာမေအ so, nah ာမက <inaudible> so ိုရင <inaudible> ်မရတော့တဲ့အခြေအနေကိုဖခါကပို့ဆောင်လိုက်တာဖြစ်တယ်အာမေအဲ့တော့နောက်ဆုံးသောကာလမှာလည်းအခုလိုအခြေအမှဖခါကလူတွေသူ့ကိုအာမကိုရင်မရတော့တဲ့အခြေအနေကိုဖခါကပို့ဆောင်ပေးနေတာဖြစ်တယ်အာမေအဲ့တော့ဒီဘုရင်သုံးပါးကဖခါတို့တစ်ခါမှလှည့်လဲမကြည့်ပါဘူးတို့ဣသရေလယောရှုဖတ်တယောက်ကတော့ဖခါကိုနော်အာကိုတက်တဲ့ရှင်ဘုရင်လို့ပြောလို့ရတယ်ယူဒရှင်ဘုရင်သူကတော့ကောင်းတဲ့ရှင်ဘုရင်ဖြစ်တယ်အဲ့တော့ ဒါမဲ့ Jenner ဘုရင်ကဆိုရင်အလှဆိုတဲ့အမှုဖះရှိမှပြူရတဲ့သူဖြစ်တယ်ယောရန်ဆိုလို့ရှင်ဣဒရဲလာရှင်မြယောရန်ဆိုရင်အလှဆိုတဲ့အမှုပြူရတဲ့လူအေဒုံရှင်မြင်ဆိုရင်လည်းဘုရားကိုမသိတဲ့လူဖြစ်တယ်တခါမှဘုရားသခင်ဆိုတာကိုစိတ်မဝင်စားတဲ့လူတွေကဇာတိင်းပြီးတော့ဘုရားကိုရှာလာတယ်เนาะအ초တော့လူတွေကျွန်တော်တို့နဲ့တူတယ်ဟလားဟာလေပြေတနာကြုံမှပဲဘုရားကိုတရတဲ့လူတွေပေါ့เนาะအဲ့တော့ဒါနဲ့သူတို့ကအေလိရှေရှိတဲ့အိမ်ကိုရောက်လာတယ် eligel ล่ะတွေ့တယ်အဲ့တော့ elishay ကလည်းသူတို့တွေ့တဲ့အခါမှာဘလို့စကားပြောသလဲဆိုရင်เนาะကျွန်မ네အတူတူကြည့်ရအောင်အာဓမ္မယာဆိုပြီးသဒ္ဒထဆောင်အခန်းကြီး3အငယ်73ကနေ74မှာဖတ်ကြည့်မယ်เนาะ elishay ဒီ e3 la ရှင်မြအားလေသင်မာဒီတဲ့အဘဲတို့ဆိုင်းတဲ့နိတဲ့အဘိုင်းပရောဖက်တဲ့အမီပရောဖက်တို့ထံတို့သွားလို့ဟုဆိုလေ ဤလူလရှင်မင်းကမဆိုပါနဲ့သာရဖရာသည်ဤရှင်မင်းသောမတို့ကိုမောဘလူတို့လက်တို့အပ်ချင်းလားစူဝေးစီတော်မူသည်တကားဟုဆိုသောအေလိရှေက ငါကိုယ်ကိုတော့ကောင်းငင်ပိုးချေရှင်သာရပြအသက်ရှင်တော်မူသည့်အတိုင်းအကေွေယူရရှင်မြေယောရှဖေးမျက်နှာငါမထောက်ရင်တင်းကိုငါမကြည့်မမြင်လို့တဲ့အဲ့တော့ဒီမှာเนาะအီလီရှေကလေအီလီယာရဲ့တပည့်လို့မပြောရเนาะ तू ကလေစကားပြောတဲ့အခါမှာရှင်ဘယင်မဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒဲ့ဆုံးမတာဖြစ်တယ် तू ကเนาะဒီမှာမပြောလဲဆိုရင်ဣသရေလရှင်ဘယင်ကိုဣသရေလရှင်မြေဆိုတာเนาะတကယ်တန်းတော့လူမျိုးစုဆက်တဲ့စုကိုအုပ်ချုပ်တဲ့ရှင်မြေဖြစ်တယ် အမေအဲ့ဒီသူကိုမင်းနဲ့ငါနဲ့ဗာဆိုင်လေတဲ့ပြီးတော့မင်းအဖေရဲ့ပရော့ဖက်တွေမင်းအမေရဲ့ပရော့ဖက်တွေသမေးလေတဲ့ငါ့ကိုဘာဖြစ်လို့လဲမေးတာလဲတဲ့အဲ့တော့နော်တကယ်ကိုသူဆန်းတဲ့ပရော့ဖက်ဖြစ်တဲ့သူကလည်းတကယ်တော့ပြောချင်တာကဖះကူတသက်လုံးတော့အမကိုလာပဲ ਨੇ ဒုက္ခကြုံမှဖះကိုလှရှာတာအဲ့ဒီလိုမျိုးအသက်တာဖះမကြိုက်ဘူးဆိုတော့ prophat ကစကားပြောနေတာဖြစ်တယ်အဲ့တော့ကျမတို့တတ်တာမှလေးဒါသင်ယူစရာဖြစ်တယ်အချို့ကခလုတ်ထိမှအမိတာတယ်ဆိုသလိုเนาะပိတလာ ਨੇ ဂျုံမပဲဖယားကိုစပြီးအားကိုတယ်ပိတလာ ਨੇ ဂျုံမပဲစပြီးဖယားဆိုတာကိုရှာအဲ့လိုမျိုးဖယားမဖြစ်စေချင်ကျမတို့နေ့တိုင်းမှာသူ့ရဲ့မျက်နာကိုရှာရတဲ့သူတွေဖြစ်စေခြင်းအာမင်အဲ့တော့ဒီ2027မှာဆုံးဖြတ်ပါ nga nee dai phaya myanar sha me nee nai ma nga phaya thakin ko bwe me phaya thakin thama nga chin ka pii lo su taung me hallelujah lo at ma bae ma ho a elishay pyo de lo bae no min amey prophet min a phe prophet de to bi lo kho li ta ta lo jma lo a ko ka de ya de pitana joun ne ka ja lo a ra de mo kho raw pa san de a ko de chou de ya le ko yi si bwa de a ko de de me a de ya de a that ma jma lo phaya thakin o tha bo yan twat lo at de amen အဲ့လိုပြောပြတော့ဘာပြောလဲဆိုတော့အ nga အကေလို့သာရောရှိဖက်ရဲ့မျက်နှာကိုမထောက်ရင်မင်းတို့ကတွေးတော့မတွေးချင်ဘူးတဲ့နော်အဲ့ဒီ conversation လေးကဘာပေါ်ပြနေလေဆိုတော့ဒီသုံးယောက်ကိုဖရဲသခင်အပြေပေးဖို့ရတဲ့အတွက်ဖရဲသခင်ကတဇုံတစ်ခုတော့အပြောင်းလဲလှုပ်ဖို့ရတော့လိုအပ်နေတယ်ဆိုတဲ့အရာကိုကျမတို့မြင်ရတာဖြစ်တယ်ဘာလို့အကေလို့သာသူတို့ကဒီဖရဲနဲ့မှန်ကန်တဲ့လူတွေဖြစ်တယ်ဆိုရင်တော့ ပြားကတို့ချက်ချင်းအပြေးပေးမှာတို့တောင်းတဲ့စုကိုချက်ချင်းအပြေးပေးမှာဒါပေမဲ့တို့ကဖယားနဲ့မမှန်မှုဖယားနဲ့သွာလာမှုမမှန်တဲ့အခါမှာဖယားခင်ဘက်ကတို့ကိုတောင်းဆိုမှုရှိမှာဖြစ်တယ်ကျမတို့သင်တဲ့အတိုင်းပဲเนาะအပြစ်လဲဆိုတော့အမှဆပြီးတော့အလီရှေးကဘာလို့လဲဆိုရင်ခင်ငါကိုစောင်းတမခေါ်ခဲ့ပြီ သောသံသမာသံတီးတဲ့အရောင်းနားထောင်ပြီးတော့ဖះခင်းတဲ့အခါ nga တိုးဝိမဲ့အကယ်လို့ရိချိန်မှာဖះ nga စကားပြောတယ်ဆိုရင်မင်းတို့ nga ပြင်ပြောမယ်ဆိုပြီးတော့အီလီရှေကတောင်းဆိုဆိတ်ဝင်စားစရာပဲဖြစ်တယ်သောင်းသမားကိုဘာဖြစ်လို့ခိုခိုင်းလဲဆိုတော့မသိဘူးเนาะဘယင်သုံးပါလာတာဟဲ့လားသောင်းသမားကိုတော့ပြန်ခိုခိုင်းနေတကယ်လို့စစ်တိုက်ဖို့လာတာသောင်းသမားလည်းတို့တွေနဲ့အတူတူပါလာမှာမဟုတ်ပါဘူးဒီမှာယုံကြည်ပါတယ်เนาะတကယ်တော့ဒါမလွယ်တဲ့ เอลีเชียလုခိုင်းတာဖြစ်တယ်အဲတော့ဘာကြောင့်လဲဆိုတော့တို့ကအငြင်းနဲ့ဖျားဖို့မရှာပဲနဲ့အငြင်းနဲ့လောကဝိสัยပြီပြစ်တင်တာနဲ့ကြုံမဖျားစီကိုလှဲ့လာလို့ဖြစ်တယ်အဲတော့အဲ့လိုမျိုးအတ္တတာမျိုးကျမတို့မဖြစ်ပါစေနဲ့အာမင်အဲတော့အဲ့ဒီမှာသောင်းသမားကိုတို့ကဟာเอลีเชียတောင်းဆိုရဆိုတော့လေကဲတော့ပြန်ခေါ်ဆိုပြီးတော့เนาะတို့ ပြမြေးစောင်းလာမှာစောင်းဆိုတာကကျမတို့ဒီခက်တီးတယ်လို့စောင်းတဲတဲလေးမဟုတ်ဘူးညီကိုမောင်တို့တို့သူတို့ ఇజ్రాయెల్ တွေတီးရဲ့စောင်းဆိုတာလူရဲ့တရက်စာရှိတယ်เนาะအကြီးကြီးဖြစ်တယ်เนาะဒီလိုမျိုးတီးရတာเนาะအဲ့တော့ဒီ hubs လို့ခေါ်တာပေါ့เนาะအဲ့တော့ဒီစောင်းအကြီးကြီးနဲ့เนาะလူကပြရောက်လာအဲ့ဒီအဲ့ဒီခါမှာပဲစပြီးတော့အေလိရှေကညမောက်တိုးတွေကိုဝင်ပြီးတော့ဆူတောင်းတယ်ဘုရားသခင်ထံမှာအတန်ငားထောင်းဘုရားသခင်ကအဲ့ဒီမှာသူတို့ဘာလောက်ခိုင်းသည်လဲဆို ကျမတို့အတူတူကြကြရအောင်အငယ်55ကနေစခုကြရအောင်အဲဓမ္မရယ်ဆိုစရုပ်ထားဆောင်ခန်းကြီးတုံးငယ်55ကနေစခုဆောင်းသမားကိုခေါ်ခဲ့ခုဆိုရေဆောင်းသမားဒီတီးတော့ခါ thérapy လက်တော်ဒီအေးလီရှေးအပေါ်သူရောက်၍ thérapy main normu ဒီက e joint ပက်လေနိုင်ဆယ်ပေါင်းလို့ကိုလုတ်ကြလောအเจ้าဘူကတင်းတော့နေတရိစံတို့ဒီတောက်ဆရာဖို့လေးမလားမိုးမရောပဲ e joint ဒီရေနှိပြိ့လိမ်မိအာမေ ဘာလို့ခိုင်းနေလဲဆိုတော့စေဆောက်ခိုင်းနေစေပေါင်းကိုလုတ်ကြလို့အကြိမ်ပါလဲနေစေပေါင်း giant ဆိုပါနေရလေဆိုတော့ဒီ min 3ပါရဲ့စစ်တီတော်ကြီးရှိတဲ့ giant ဖြစ်တယ်သူစစ်ချီသွားဖို့ရတဲ့အတွက်ရေလိုနေတဲ့နေရရေလိုနေတဲ့ giant ကြီးဖြစ်တယ်အဲ့မဲ့အဲ့ဒီ giant အဲမှာခင်ကဘာလို့ခိုင်းနေလဲဆိုတော့စေဆောက်ခိုင်းနေစဉ်းစားကြည့်နော် တကယ်တော့မောမရောလို့ရေမရှိလို့အခုကရေကောင်းပါနေလို့လာစုတောင်းခဏလေအဲ့တော့ရေတောက်စရာမရှိလို့ဟိုမှာရေငက်ပြဲပြီးဒုက္ခရောက်နေပါလေ။ဆေးရဆောက်အောင်မဲ့။ဆေးဆောက်လို့ဆိုမင်းညကမှတော့လွယ်တဲ့အလုပ်တစ်ခုတော့မဟုတ်ဘူးနော်။တအားပင်ပန်းမှာမြည်ကြီးတွေတူးရမယ်နော်။အဲ့တော့တကယ် hard labor နော်။အား site ထုတ်ပြီးတော့လုပ်ရမယ်အလုပ်တစ်ခုဖြစ်တဲ့ ဒီ이사နေတဲ့စစ်သားတွေအနေနဲ့ဒီအလုပ်ကိုလုပ်ဖို့ဆိုတာမလွယ်ဘူးပြီးတော့မိုးကလာဖို့ရန်တော့အရေးအယံတော့မရှိပြီးတော့ဒီမှာလဲထပ်ပြောတယ်လေးမလားမိုးမရွာဘဲနဲ့ဣဂျိုင်းရပြိမ့်တယ်အဲဒီဘောကဘာလဲဆိုတော့လက္ခဏာလဲပြမှာမဟုတ်လေးလာမဲ့လက္ခဏာလဲပြမှာမဟုတ်ဘူးဥမာနော်နနေလေးလေးပါလေးဟဲ့လားတိုက်လို့ แต่มันไม่หูยเลยโม้เล่บาเล่เช้งโหลโดนๆนะอะไรเงี้ยพึดโหลหลูริยะตู้ยะเร่สวนเย็นเลยเนเนปะป้ารออาชิดีดาปอมาอาเป็ดนี่เดสิต้าริอะลงอิงงูเล่เล่มะล่ะโม้เล่ไม่หวายเว้เนเซตู้ค้านยะแมอะลุซวะไม่ล่วยปออะแมพยาธิคินกะดิมินจีโตม้าต้นตึนบาเล่ซอพยาธิคินท่านกะเนี่ยอะละกาดอไม่ยา ဖယားတစ်ခင်းတိုးဝင်ယုံကြည်ခြင်းတော့ပါရမယ်။ချို့ကဖယားလူ၄စီမှာလာပြီးဆုတောင်းခနဲ့ဒီမင်းကြီးသုံးပါလို့ပဲ။မြ мян ကေတီရင်ပြီး哦။မြ мян အစဉ်ပြေရင်ပြီး哦။ချက်ချင်းပြေလေခြင်းနဲ့ချက်ချင်းကျမ်းပါခြင်းနဲ့ချက်ချင်းအဖြေရခြင်းနဲ့အဲ့မဲ့ဖယားခင်ကအခုအေးလိရှေးကိုပြောခိုင်းတဲ့လို့ပဲကျမတို့တောင်းဆိုနေတဲ့ဆိုရင်哦 young ji jin ne phya ke taw ne phya ke lan si jin ne che le ni lan mo lo dai so yo chu ma ru lou ma la a ro phya ka chu ma ru tu bak ka ni na mei lakkhana lou me da me chu ma ru bak ka ni ku lou nai me a ya ko lou ya me young ji jin so ya a da ve phit de ba ma ma mye nyi ya be me ba ma ma khan za ya wi me ကိုယ်ဘကကဖြစ်လာမယ့်အရာကိုခြေလှမ်းလှမ်းရမယ်လက်တွေ့ခြေလှမ်းလှမ်းအဲဒါမလို့ရာကိုခ ഞ്ഞി နဲ့ငွေ26မှာပြောတယ်အစ်စ်မပါတဲ့ယုံကြည်ခြင်းကအသေးဖြစ်တယ်ဒါဆိုရင်ကျမတို့တွေကျမတို့ရုံကြည်ခြင်းဟဖယားသခင်ရဲ့ရှင်းမှောက်မှာနှစ်သက်တဲ့အရာဖယားကင်းကတစုံတစ်ခုရစေတဲ့အရာမှန်နေဆိုရင်ကျမတို့ယုံကြည်ခြင်းဆန့်ထုတ်ရမယ်အာမင် အဲ့တော့တမန်တော်ဂျမ်းမာကျမတို့ကြည့်ကြည့်မယ်ဆိုရင်ဖခင်ကအဲဒါရုံကြည်ခြင်းနဲ့ပဲအလုပ်လုပ်တယ်ဆိုတော့မြင်ရယေရှုကလူတွေကိုကြည့်တဲ့အခါမှာသူ့ရဲ့အထဲမှာယုံကြည်ခြင်းဖြစ်တယ်ကိုမြင်တဲ့ဖြစ်နဲ့အဲ့ဒီလူကိုချမ်းမာခြင်းပေးတယ်ဟာဒါဆိုယေရှုကဘာကြောင့်ချမ်းမာခြင်းပေးရလဲယုံကြည်ခြင်းရှိတာကိုမြင်ရလို့ပြောပါအောင်မဖြစ်လို့လဲမြင်ရလို့အသိယုံကြည်ခြင်းကအထဲထဲမှာပဲဖြစ်ပေါ်တဲ့ယုံကြည်ခြင်းဖြစ်လို့မရမြင်ရတဲ့ယုံကြည်ခြင်းဖြစ်ဖို့လို့ အမေအချွဲယုံကြည်ချင်းရှိလားရှိတယ်ကျွန်တော်ရေုံတာだပေမယ့်အင်းမမြင်ရမမြင်ရအပြင်မှာဘာမှခြေလန်းလှမ်းတာမရှိဘူး2000လဲဒီတိုင်းပဲ2016လုံးကလည်းဒီတိုင်းပဲ2009လုံးကလည်းဒီတိုင်းပဲဘာမှခြေလန်းအစ်လှမ်းတာမရှိမြင်ရမယ်ဘာဆက်နေပဲပြောရတာမဟုတ်ဘူးဇလုံးသားတွေကပဲယုံကြည်ရမှုပဲ ਨੇ တကယ်ကိုလက်တွေ့ခြေလန်းလှမ်းတဲ့ယုံကြည်ခြင်းကိုဖျားခင်တာတွေ့ချင်တာဖြစ်တယ် యేసు ကလက်သေးနေတဲ့လူသုတောင်းပေးတဲ့အခါမှာဘာပြောလဲ?"သေးလက်ကိုဆန့်တန်းလို့"လို့ပြောတယ်။ဒီကွေးနေတဲ့အချိန်မှာကမကျန်းမာသေး။ဒါပေမဲ့ယုံကြည်ခြင်းနဲ့အဲ့ဒီလူကလက်ကိုဆန့်လိုက်တဲ့အခါမှာပဲအံ့ဩစရာကောင်းမကျန်းမာသွားတာဖြစ်တယ်။ယုံကြည်ခြင်းနဲ့ဆန့်လိုက်တဲ့အခါမှာပဲကျန်းမာသွားတာ အဲ့တော့ကျွန်မတို့ညီမတို့လူနာတွေညီမတို့စုတောင်းပေးတဲ့အခါမှာအမြင်ရမ်းပြောတယ်ယုံကြည်ခြင်းနဲ့စမ်းမစမ်းခိုင်းတာအလကားမဟုတ်ဘူးသင်ယုံကြည်ခြင်းကိုသင် exercise လုပ်နေတာဖြစ်တယ်ပြသနေတာအဲ့လိုစမ်းမပဲချက်ချင်းဆိုသလိုသွေးလက်ကပြန်ပြီးတော့အသက်ဝင်လာပြီးကျန်းမာရတယ်ခွင့်ကိုရရတယ်အာမင်လူတယောက်မျက်စိကန်းတယ်မျက်စိကန်းတဲ့လူကိုယေရှုကမျက်စိအထဲမှမပအောင်မပလာတာမျက်စိအလုံးကိုမပလာတာတို့က အဲ့တော့ယေရှုကဘာလုပ်လဲဆိုရှင်းကိုယူတယ်ရှင်းကိုလုံးပြီးတော့သရဲကိုတွေးတယ်အွန်းเนาะယေရှုဘာလို့အဲ့လိုလုပ်လဲဆိုတော့ကျွန်မလည်းနားမလည်တော့ငောင်းငင်အောင်ပြန်မေးရအောင်နော်အဲ့တော့သရဲကိုတွေးတယ်ပြီးတော့လုံးတယ်လုံးပြီးတော့မျက်စီရေကိုထဲ့ပေးတယ်ဟာယေရှုကဘုဘုံဂျိုယုကစားနေရမှာမဟုတ်လားเนาะဒါပေမဲ့ရှင်းအလုံးကိုမျက်စီရေထဲ့ပေးလိုက်ပြီးတော့ဘာလုပ်ခိုင်းလဲဆိုမျက်စီရေမှာကတ်ပေးပြီးတော့သွားတယ်ရှိလောင်ကံမှာမျက်စီသွားဆီးတယ်ဟာ မစ္စိကံမာရယ်ဆိုမှဘယ်လိုမျိုးသွားမလဲယေရှုကလည်းဒီနေရာမှာပဲကျမ်းစာပြေးလိုက်မရဘူးလားဒီနေရာမှာပဲကျမ်းစာရင်ဘာဖြစ်သွားမှာမလို့လဲယေရှုတတ်နိုင်တာပဲမျက်စိပေါ်လာစေယေရှုပြောလိုက်ရင် be healed လို့ပြောလိုက်ရင်ချက်ချင်းမျက်လုံးပြန်ရသွားမှာပဲတမေရှုလည်းလုံးဝမလုပ်ဘူးသူ့ရဲ့ယုံကြည်ခြင်းကိုမြင်ချင်တယ်သူ့ရဲ့ယုံကြည်ခြင်းကသူ့ကျမ်းစာခြင်းကိုဖြစ်စေအဲဒါမှမဟုတ်ယေရှုကပြောတယ်သွား ရှိလောင်ကံမှာသောစေအဲ့ဒီရှိလောင်ကံကိုသူလှမ်းနဲ့ခြေလှမ်းနဲ့ကသူ့ရဲ့ယုံကြည်ခြင်းခြေလှမ်းဖြစ်တယ်ရှိလောင်ကံရောက်တဲ့အခါမှာရေနဲ့မျက်နှာကိုဆေးနေခြင်းကသူ့ရဲ့ယုံကြည်ခြင်းဖြစ်တယ်အဲ့ဒါကိုမြင်တဲ့အခါမှာအဲ့ဒီအရာကအဲ့ဒီယုံကြည်ခြင်းကဖျားသိခင်ထံကကျမ်းမာခြင်းကိုသူ့ကိုရရှိစေတယ်အဲ့လိုဝာယေရှုပြောတဲ့စကားကိုနားထောင်ပြီးယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းပြီးသောစေတဲ့အခါမျက်လုံးပြန်မြင်သွားရတယ်ဟာလေလုယာဓမ္မသစ်ကြန်တစ်ခုလုံးမှာ ယေရှုနိမိတ်လက္ခဏာလုပ်တဲ့အခါလူတွေယုံကြည်ခြင်းကိုမြင်ပြီးတော့လှုပ်တယ်ဆိုတော့ကျမတို့မြင်ရတယ်38နှစ်ပြတ်လုံးအဲ့ခြေတည်နေလေခနာပြင်းနာမှရှိရတဲ့အိုင်နာမှာနော်ဆောက်အဲ့ဒီရေလာလှုံလို့ရှိရင်လူတွေအဲ့ဒီပထမအူဆုံးအဲ့ကံလေးကိုဆင်းတဲ့လူတွေကျမ်းမာသွားသူမျောလဲ့နေတယ်ကျမ်းမာခြင်းတယ်အဲ့ဒီယေရှုကသူ့တွေ့တဲ့အခါမှာ เย็นจ๋าพี่สว่าเยชูติดิหลุงอ่ะไม่มวยกินเนี่ยอ่ะดิเนี่ยมาရှိနေတာเนาะเยชู30แน่33နှစ်အတွင်းมาအမှုတော်စောင့်နေဆိုတော့ဒီလူက38နှစ်တောင်ရှိပြီဆိုเยชูမမวยဖွားกินခံရဲကအဲ့ဒီဗိမ္မာန်တော်ထဲမှာ तू อ่ะลาๆပြီးလျှောင်းနေတာผิดတယ်ไอ้หน้ามาအဲ့တော့เยชูအယံတနာတယ်เยชูကသွားပြောတယ်သူခါကို့အိပ်ရအောင်စောင့်ပြီးတော့လှမ်းတော်လော့ဟာတကယ်လို့ तू อ่ะလမ်းမလျှောက်နိုင်လို့ ไอ้มาเล่นนี่ล่ะดิบลูไปแมะตะยัดมาเลยบลูไปบลูหลบพี่รอไอ้หยาก็ส่องพี่รอลั่นทัวร์มาเลยไม่ขึ้นได้มุลูกอเนเนี่ยดําเมยงจีจินโซรากะฉีลั่นลั่นจินผิดไอ้หลูอ่ะตัวเนี่ยฉิมะลั่นไล่เนเนาะฉระเอาตัวมะถ่าไล่เนฉระเอาส่าพี่รอตูถ่าจียงจีจินเนี่ยฉีลั่นลั่นนาดาตีตูถ่าเลยยะตัวนี่คํามายงจีจินเนี่ยตัวไอ้หยาก็ตูส่องจีพี่เนี่ยคํามาไอ้หยาก็ไปพี่รอ လမ်းလျှောက်ကြည့်အဲ့3000ကျင်းစီတိုင်းပါလေဒီလူရဲယုံကြည်ခြင်းယေရှုလုံပေးတာမဟုတ်ဘူးယေရှုတို့ရဲ့အရာကောက်ပေးတာမဟုတ်ဘူးအချို့လူတွေကဖျားလုံပေးတဲ့အပိုင်းကိုကိုလုံရမယ့်အပိုင်းနဲ့လာရောနေတယ်ဖျားခင်ငါ तू လုံပေးမယ့်အပိုင်းကို तू လုံပေးမှဖြစ်တယ်ကျမတို့ဘက်ကနေယုံကြည်ခြင်းနဲ့မတည့်ရရမယ့်အပိုင်းယုံကြည်ခြင်းနဲ့ခြေလမ်းလှမ်းရမယ့်အပိုင်းကကျမတို့အပိုင်းဖြစ်တယ် အာမင်အဲ့တော့ဖရားလိုက်လုံးမဲ့အပိုင်းနဲ့ကိုလုံးရမဲ့အပိုင်းကိုလာမရောနဲ့ယေရှုကသင်ကိုခြီးမာမဟုတ်ယေရှုကသင်အဲ့ရောက်ကောက်ပြီးမဟုတ်ကိုတိုင်းအဲ့ရောက်ကောက်ရမယ်ကိုတိုင်းမတရက်ကြီးရမယ်ကိုတိုင်းလမ်းလျှောက်ကြီးရမယ်မလောက်ဖို့ဒេរရတဲ့ကိုတိုင်းစတဲ့ပြီးတော့လုံးကြီးရမယ်အဲ့ဒီခါမှာဖရားကောင်းကြီးပေးခြင်းနဲ့ဖရားရဲ့မျက်နှာဖရားရဲ့ဘိသိက်ခြင်းကသင်နဲ့အတူတူပါလာမှာဖြစ်တယ်အာမင်အဲ့ဒါကိုတိုင်းဘာမှခြေလက်မလဲမဲ့နဲ့ဖရားကို ဘာမှလည်းဘုရားငါ့မလုပ်ပေးဘုရားသခင်ပြောတယ်ခမောင်း where is your faith thing is youmji ဘာမှလည်းတည့်ရမှာယေရှုရေပေါ်လမ်းလျှောက်လမ်းလျှောက်တဲ့အချိန်မှာတပည့်တွေမြင်တယ်အ사တော်ကတော့ဖုန်တဆီလိုထင်ကြဘူးလို့ဆိုယေပေါ်မှာလူလူဆိုလမ်းမလျှောက်နိုင်ဘူးလေအလုံးလည်းမယုံလျှောက်ကြည့်ပါဒါပေမဲ့ပင်လဲထဲမှာတော့သွားမလျှောက်နိုင်ဘူးနော်ဟမ်အဲ့တော့အဲ့မှာယေရှုပင်လဲထဲမှာနော်ဂါလိလဲအိုင်မှာ သူကလမ် <ED> းလျှောက်နေတဲ့အခါသူ့ကိုလူတွေကဖုတ်တဆေတဲ့။တပည့်တွေကကြောက်ရွံ့ကြတယ်။ယေရှုကပြောတယ်မကြောက်နဲ့ငါဘေးမှာဖြစ်တယ်။ဒါကပေတရုကပါလုပ်လို့လေဆို။ယေရှုရေပေါ်မှာလမ်းလျှောက်တယ်လို့ကျွန်တော်လေးလျှောက်ကြည့်ကျင်တယ်။ယေရှုကတောင်းဆိုတယ်။တကယ်တော့ယေရှုခေါ်တာမဟုတ်ဘူးအရင်ဆုံးယေရှုခေါ်ရမို့။ပေတရုကတောင်းဆိုမှုဖြစ်တယ်။ကျမပေတရုအရင်သဘောကျ။သူကလေ အမြဲတမ်းမသူကပိုင်အိုနီးယားဖြစ်တယ်เนาะရှိပြီးအမြဲတမ်းမဥဆောင်နေသူဖြစ်တယ်တခုခုစကားပြောရင်လည်းသူများမပြောခင်သူကအရင်ပြောတယ်တခုခုညင်းလဲထိတ်ဆုံးကနေအဲ့ဒီအပြင်တခုခုလှုပ်မယ်ဆိုရင်လည်းထိတ်ဆုံးတာပဲဖြစ်တယ်ဖျားလိုက်ပတ်သက်ပြီးတော့လှုပ်မယ်ဟေ့ဆိုသူများလှုပ်တာမလှုပ်တာ లై မကြည့်၊ကျမတို့ဆိုလိုက်ကြည့်ရတယ်เนาะသူရောလှုပ်လားအင်းသူရောလှုပ်လားသူတော့မလှုပ်တာငါလည်းမလှုပ်တော့ဟဲ့အေးသူများမလှုပ်ငါလှုပ်စရာလိုလို့လား ไอ้เปโดรนอลโลลุมโหตุนเนี่ยไม่ลุกบุเพราะเยชูลุกได้โซยเฉนเราเลลุกฉินเนี่ยเมสเตยเนี่ยลุกฉินเนี่ยสึกกะตึกอีป่าပါบาระอัจฉะพะย่ะงะไม่ลุกค้านลูกเฮ้ยพะย่ะตะคาเตยมาจุ๊ม้ารู้ไม่ลุกฉินแล้วไม่ลุกค้านมู้สอตีโพลูกดิติไม่ลุกฉินเนี่ยเอาตะคู่พะย่ะเลยไปหยิบมาค้านมาอ้าวพะย่ะตะคาเจนเทิลแมนဖြစ်တယ်အရะนุญညံเนี่ยအဲ့တော့จุ๊ม้ารู้บักกะหนีပြီးတော့ တောင်းဆိုဖို့လိုတယ်ဘုရားခင်ကျွန်တော်လှုပ်ချင်တယ်ဘုရားခင်ကျွန်တော်အသိနော်တွေအစားပြူးချင်တယ်ဘုရားခင်ကျွန်တော်ခရစ်တော်မသိသေးတဲ့네베လေးထိုးပေါက်ချင်တယ်ဘုရားခင်ကျွန်တော်ကလေးတွေများသောကြွေမွေးချင်တယ်ဘုရားခင်ကျွန်တော်စီးပွားရေးလုပ်ငန်းလေးနဲ့လူတွေကောင်းကြည့်ပြန်ဖြစ်တဲ့သူဖြစ်ချင်တယ်ကိုဘကတော့တောင်းဆိုဖို့လိုတယ်အာမင်ပေတရုကတော့တောင်းဆိုတဲ့အခါယေရှုကမငြင်းယေရွှေတယ်လို့မပြောပေတရုရဲ့မင်း ငါပဲလုံနိုင်တယ်လို့မပြောလို့လှိမ့်လို့ချင်တယ်ငါနဲ့ပြိုင်ချင်တာလားအဲ့လိုမပြောဘူးယေရှုကယေရှုရဲ့နှလုံးသားကငါပြုတဲ့အမှုတွေထပ်သားွေးကြည့်တော့အမှုတွေကိုပြုတ်လိုက်မယ်ဆိုတော့နှလုံးသားရှိတာဖြစ်တယ်အာမင်အဲ့တော့သင်တဲ့ကျမကိုသူပြုတ်ခဲ့တဲ့အမှုတွေအတိုင်းပြုတ်စီချင်တယ်ကျမတို့ပို့လှုတ်ချင်လို့ယေရှုကတော်ပြီးတော်ပြီးတော်ပြီးမင်းတအားများသွားပြီလို့ဘယ်တော့မှမပြောဘူးဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ယေရှုကမပြောလဲဆိုတော့နှမ်းလာခေ เยชูตู่ไม่ฉี่เยชูตู่ไม่ส้วยเยชูตู่เปอะหลั่นหลากะหลั่นหลากะซอบ่ะเลยยုံကြည်ချင်းเนี่ยมายะเมเนี่ยုံကြည်ချင်းบ่ะยะပါเปตรุกโกไดอะดิติมโมเรแกเนอะดิหเลเเแกเนถั่วยะดาผิดเปตรุกโกไรหเลโบะเนฉีแลนซะปิร ồ หล้านยะดาตูเยฉรัตโกอะดิหเลเปลี่ยนป้าเอาทုတ်ยะดาเยชูไม่ทုတ်เป๊บู่ အချို့ကဝิญဉာဏ်တော်ငါ့ကိုလာထုတ်ပါစီ။အမို့လေတရားရောက်ငါ့ကိုခြိပွားပါစီ။ယုံကြည်ခြင်းရှိတဲ့လူတွေကဘယ်တော့မှတမညာလာခြိတာမစောက်။တမညာလာတွန်းမှလည်းမစောက်။ဘုရားသင်တဲ့ကိုခြိဖို့လည်းမစောက်နဲ့။ဘုရားသင်ရဲ့ယုံကြည်ခြင်းမကြီးချင်တာဖြစ်တယ်။လူတော်ဘုရားအသင်လို့ရဲအရင်ဆုံးဆုတောင်းရင်းလို့ရဲဘုရားခင်ကျွန်တော်လှုပ်ချင်တယ်။ဒုတိယအနေနဲ့ဘုရားအသင်လို့ရဲဘုရားသခင်ဘက်ကစတင်ခြိလာလှမ်းတော့လို့ပြောတဲ့အသင်။ဒါပေမဲ့အဲ့ဒီအသင်လေးပဲလာပါ တဲလ <됩니 다> ီကလည်းကြဲကြဲလာမို့တိုးတိုးလေးပဲလာမှာโอเคယေရှုအပေတရုကြ아요မဲပြောတာတရားဟောတဲ့ပုံစံနဲ့ပြောတာမို့လဲလာကဲအဲ့လိုမျိုးမပြောဘူးယေရှုโอเคအဲ့တော့ယေရှုကပေတရုကြားဖို့ပဲဒါပေမဲ့လှမ်းရတဲ့အလို့ကပေတရုရဲ့အလို့ဖြစ်တယ်စပြီးတော့ခြေလန်းလန်းအဲ့တော့ဘုရားသခင်ကကျမတို့ရုံကြည်ခြင်းအတိုင်းပဲလို့တပည့်တော်၁၂ယောက်ရှိတယ်၁၁ယောက်လမ်းကွယ်မရ တို့ဘဝမှာရေပုံငါလမ်းရှောက်ခဲ့ရတယ်ဆိုရကြောင့်ဘယ်သူကိုမှပြောပြခွင့်မရအဲ့ဒီအတွေ့အကြုံလည်းတို့မရခဲ့တနာဆရာရမ်းကောင်းတယ်เนาะအေး damage တို့လည်းအဲ့ဒီတနာဆရာကောင်းနေဘဝထဲမှာမပါပါစီ ਨੇ အကြီးမြတ်ဆုံးသောဖယောင်းပိုင်ဆိုင်ထားတယ်ဆိုပြီးတော့အဲ့ဒီဖယောင်းကိုယ် क्वे ရဲတားသမီးရဲ့အဲ့ဒီဖယောင်းရဲ့နောက်ကိုလိုက်တဲ့တပည့်တွေလို့ကိုယ့်ကိုယ်ခေါ်ပြီးတော့ဘာမှနမိတ်လက္ခဏာမလုပ်တဲ့ဘဝထဲမှာမနေပါနဲ့ဘာနမိတ်လက္ခဏာမှမရှိရဲ့ဘဝထဲမှာတနေဒါ ไอ้อย่างตน้าเสียกาวน่ะဖြစ်တယ်พยาမလုံးနိုင်လို့မဟုတ်သူမလုံးနိုင်လို့လည်းမဟုတ်သူမယုံလို့ဖြစ်ရုံနေဆိုရင်ฉีละหล่านပါอาเมนเส้นน่ะที่เปโดรเอลูหล่านเนี่ยค่ะปุ๊บจ๊ะล่ะปุ๊บจ๊ะပါดิ तू สะไม้มาတော့မပြုတ်จောက် तू ยีပေါ်มา तू แล่숍တယ်ဒါပေမဲ့มုံຫນိုင်းอ่ะထັນပါဘုရားသခင်ကပဲเสียလွတ်တယ်လို့ဒီမတ်ထင်ပါတယ်အဲ့ဒီမုံຫນိုင်းอ่ะလေအဲ့တော့လေတွေကလည်းပြင်းစွာတိုက်တဲ့ခါ ไลน์လုံးနေရတော့ထလာတယ်။အဲ့ဒီခါမှာပိတုကြောက်တယ်။အဝင်းကျင်သူကြည့်ရဲ့အခါဟာမုန်နိုင်နေဟာဒုက္ခပဲငါမြုပ်သွားရင်ဘလို့လို့မလို့ဆိုပြီးတော့သာတင်တန်တရားဝင်လာတဲ့ခါသူမြုပ်တော့တယ်။ဒါပေမဲ့မြုပ်သွားပေမဲ့လေယေရှုကပြန်ပြီးသူ့ကိုကယ်มารတယ်။ဟာလေလူးယာ။အဲ့တိဖို့လို့ရတယ်။ဟုတ်တယ်ကျမတို့ဒီယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့အခါမှာအရင်ကတော့ပတ်ဖက်ဖြစ်ချင်မှဖြစ်လိမ့်မယ်။ဒါပေမဲ့ pensare in chile hlane soe selaphi hlane nayare khwin phaya pe la le. takha te ma te yom ji che a nei twa yin naw ma. pye mi phaya ka teun thumare kha petru ka selpi ye bo lan shao ya sei be pite. ho hle bo ma chan kae de apwe de nei lo ma du. petru ye bo lan shao de atwe jong le shi kae de. ยีเรပြုတ်ကြတဲ့အတွေ့အကြုံလေးရှိခဲ့တယ်။ယေရဲပြုတ်ကြပြီးတော့ယေရှုပြန်ပြီးတော့သူ့ကိုစွဲထူတဲ့အတွေ့အကြုံလေးရှိတယ်။ဆက်လက်ပြီးတော့ယေရှုနဲ့အတူတူအဝေးကြီးကိုလမ်းအတူတူပြန်လျှောက်ရတဲ့အတွေ့အကြုံလေးသူ့မှာရှိခဲ့တယ်။ဒီတွေ့နေချင်မှဘွားတတ်တော့မှဗာအတွေ့အကြုံလေးရှိတယ်။လှေသေးထိုင်နေတဲ့အတွေ့အကြုံမဲလား။ရေပေါ်လမ်းလျှောက်တဲ့အတွေ့အကြုံလား။ယုံကြည်ခြင်းရှိရလို့ဆက်လက်ခြေလှမ်းပါဖြစ်တယ်။ဟာလေလုယာအာမင်အဲ့တော့အချို့ကပုရောဟိတ်ကိုလို့ကျွန်ုပ်ကို ดิโลหลบไปยึดก้าวมาเวดิเมนจี้ต้มบ้าโลเวลับพิสุตองพญาแกญหลบไปบ่ะพญาแกญเลยต้มเปลี่ยนပြောเลยเมนดิโลฉีละหล่านยึดก้าวมาเวพญาแกญเปลี่ยนပြောพี่ต้มยอกโวตวาเส่ซอกโผยันตลุเมนจี้ดิตูพญาแกญยงจิตเจ้เนเมนโลฉีละหล่านตองเมนเจินเมนโลพญาเซียนนี่อะละกายะไล่เมนโลไม่เทนเนะ ယုံကြည်ခြင်းတော့မလို့လေ only believe အမေဖိယုံကြည်ခြင်းကလက်တွေတည်ပြရမယ် hallelujah အဲ့တော့ဒီနေ့မှာကျွန်မနေစည်းတယ်ဘုရားတဲ့ကိုကောင်းကြီးပေးဖို့ရန်အတွက်သင်ဘလို့မျိုးယုံကြည်ခြင်းနဲ့ခြေလက်လှမ်းရမယ်ဘာရေယုံကြည်ခြင်းနဲ့ခြေလက်လှမ်းရမယ်ဆိုတာစတင်ပြီးတော့စဉ်ချင်းမှာ တယ်မို့ချရေးပါကျမအရင်အဲမှာချရေးဖို့အားပီးဗာဘီလိုလေတည်လားလူကလေမိတက်လို့မိတက်တယ်မချရေးထားရင်ဖះစကားပြောထားရင်မိသွနိုင်တယ်အဲ့တော့ဒီညမှာချရေးပါဒီ2021မှာငါဘာရီယုံကြည်ခြင်းနဲ့ခြေလလှမ်းပါလေယုံကြည်ခြင်းတရားခေါ်ကြလို့ကြာတာအားကြီးပဲယုံကြည်ခြင်းရှိရမယ်လို့လေကိုကိုကိုထင်တာပဲဒါမဲ့ခတ်တာကဆုံးဖြတ်ချက်ဘရောမမချလို့เนาะအဲ့တော့ တိ냐မစုံပြတ်ချက်ပါအစ်ဒရီလာလူတွေကတော့စာပြီးမြေတူးကြတယ်သူတို့ရဲ့မြေကြီးကိုပြင်ဆင်တယ်အနေနဲ့တော့တဲ့နှလုံးသားမြေကြီးကိုဘယ်လိုပြင်ဆင်လဲတဲ့ဘယ်လိုမျိုးအလုပ်တွေစတဲ့မြေယုံကြည်ခြင်းနဲ့ခြေလမ်းလှမ်းပါလေချုံလူတွေဘုရားခင်းတဲ့လို့ချုံမင်းစထရီရဲ့လို့ဖို့ခေါ်တယ်ခြေလမ်းဆလှမ်းပါဟုတ်တယ်လိုချင်တာကတော့ရေအဲမဲ့လောက်ရတာက မြေတူးတာအင်းတက်တက်စင်အောင်လွှဲနေနော် theme ပဲတဲ့ကျွန်မပြောပြပြစီဒီယူပါယုံကတော့ကြီးကြီးထားပါအမေစတဲ့လှုပ်ရေလှုပ်နိုင်တာကိုစထုတ်ပါအာမင်မလှုပ်နိုင်တာကိုဝယ်ဆောက်မနေနဲ့လှုပ်နိုင်တဲ့အလုပ်ကမြေတူးတဲ့အလုပ်မိုးလာအောင်တော့တို့လှုပ်လို့မရအောင်ရေလာအောင်လည်းတို့လှုပ်လို့မရအဲ့ဒါဖရားလှုပ်ပေးမယ့်အလုပ်အမေကိုယ့်ဘက်ကလှုပ်ရမယ့်အရာကိုယ့်ဘက်ကယုံကြည်ခြင်းနဲ့ခြေလမ်းလှမ်းရမယ့်အရာလှုပ်နိုင်တာကို စားပြီးတော့လို့ပါအာမင်အဲ့လိုမျိုးတို့လို့တဲ့အခါမှာဘာဖြစ်မလဲဆိုရင်ကျမတို့အငယ်68ကနေ20မှာဓမ္မရဆိုရင်တတိယဆောင်ခန်းကြီး3အငယ်68ကနေ20မှာထိုအမှုသည်ထာဝရဘုရားရှေ့တော်၌တာမညာအမှုဖြစ်သေးဤမောဘလူတို့ बोले तेरो လာတော့အတော်မူမီဟော့ជីအဲလိရှေဘာပြောလဲမင်းတို့အဲ့လိုလို့တဲ့အလောက်ကဘာမှထူးထူးဆန်းဆန်းမပါဘူး ตามญอหมุเวพยาก็จม้าร้องทุทุซ้ําๆนี่ไม่ลุกค้านมาบุตามญอหมุเวลุกค้านน่ะบาだเมพยาก็บาลุกไปไม่ได้สุ่ยเมนโหยีเป้ยုံตามกอยูโนโมบ้าลูริโอเลเมนโหแหลตเทเอาอัดเมฮาเลลูยาตามญอหมุพยาตะเค็งปิเมอหมุอ่ะจีซัวชินิดีดาဖြစ်တယ်อาเมน တဲ့နော်ဒီခိုင်ခန့်သူစံတော်မျိုးရှိသမ ्या တို့ကိုလုတ်ချကြလိမ့်မည်အသောမင်းသောတစ်ပင်ရှိသမ ्या တို့ကိုခုတ်လဲကြလိမ့်မည်ရေရင်းရှိသမ ्या တို့ကိုမြေဖို့ကြလိမ့်မည်ကောင်းသောမြေခွက်ရှိသမ ्या တို့ကိုကြောက်ခဲနဲ့ဖြတ်ကြလိမ့်မည်ဟုတ်မိန်တော်မူ၏နနက်အချိန်ဘောဇင်ပူဇော်တက်ကကိုပူဇော်တော့ခါရေဒီအေရုံလမ်းချင်းလာ၍တပြည်လုံးကိုလွှမ်းလေ၏အဲ့ဒီရေဘယ်လိုလာလဲဘသူမှမသိဘူးကောင်းငင်ကလာတယ်မဟုတ်ဒါပေမယ့်ဖျားခင် ဖို့သံပီးတဲ့ရေဖြစ်တယ်ယုံကြည်ခြင်းရှိရင်ဖျားခြင်းအလုံးလောက်လာလိမ့်မယ်ဆယ်ရှိရင်ရေလာလိမ့်မယ်အာမင်အဲ့တင်းရင်ဆယ်ကပါလေကျွန်တော်ဆက်ပြီးတော့ကြည့်တဲ့အခါမှာဓမ္မရာဆိုစရုဒ္ဓလောက်အခန်းကြီး၄ရောက်တဲ့အခါမှာအင်းလီရှင်နောက်ထပ်လူတယောက်နဲ့တွေ့အဲ့တူကတော့မုဆိုးမတယောက်ဖြစ်တယ်သူ့ရဲ့အကြောင်းကိုကျွန်တော်ကြည့်အောင်ဓမ္မရာဆိုစရုဒ္ဓဆောင်အခန်းကြီး၄အငယ်တစ်ကနေ၆တော့ ဘောဖာအမျိုးသားဤမရတယောက်ဒီအဲလိရှဲထံသို့လာ၍ကိုရောကိုရောကျွန်းဂျမိုက်ခင်မွန်းသိပါပြီကိုရောကျွန်းသည်သားတော်ဖျားကိုယိုတည်တော်သူဖြစ်သည်ဟုကိုရောတိတော်မူယခုမှကျွေးရှင်လီဂျမိုက်သားနှယောက်ကိုကျွန်းခံစီခြင်းမှာလာပါပြီဟုချွေးကျော်လီအဲလိရှဲကလည်းတင့်အဖို့အဘဲတို့ငါပြုတ်ရမည်니တင့်အိမ်၌အဘဲဥစ္စာရှိသည်နည်းဟုမေးလင်ကိုရောဂျမတ်အိမ်၌စိုးတော်လုံးမှတပါအဘဲဥစ္စာများမရှိပါဟုပြောဆိုသော အဲ့ဒီခြေကသွားတော့အိမ်ကြီးရှိသမျှဥရင်လက်တော်ဩရူကိုငှားယူတော့မြားဆိုတော့ဩရူကိုငှားယူတော့ကိုယ်အိမ်တို့ရောက်တော့ကာတာရူကိုခွေး၊၎င်းကိုပိတ်ပြီးမှငှားယူတော့ဩမြအသေးတို့စီကိုအပြိလောင်းပြီးသားတော့ဟုစီရင်သည့်အတိုင်းထုံမိမ့်မှသည်သွား၏တာရူတို့သည်ဩမြကိုယူခဲ့ပြီးမှမိမ့်မှသည်တာရုနှင့်အတူအိမ်သေးတို့ဝင်၍၎င်းကိုပိတ်လျက်စီကိုလောင်းလေ၏ โอเมียนနိုင်စီပြေတော့ခါအိုးတလုံးကိုယူခဲ့အောင်လှို့ဟူတာဆိုရင်အိုးလက်မရှိပါဘူးပြောတော့စီစီတက်လက်နီးအဲ့တော့ဒီမှာလေယုံကြည်ခြင်းအဖြစ်ဖြစ်အလုံးလုံးတဲ့အရာကိုကျမတို့မြင်ရတယ်။သူကအမျိုးသမီးကလာပြီးတော့အကူဏီတောင်းတယ်။ဘာပြောလဲဆိုတော့ကျမတို့စားစရာလည်းမရှိတော့ဘူး။အကျွေးရာလည်းရှိသေးတယ်။အဲ့တော့အကျွေးရှင်ကအကေလို့အဲ့ဒီသူ့ရဲ့အကျွေးကိုပြန်မဆက်ရင်ကျမသားနှစ်ယောက်ကိုစိတ်သွားတော့မယ်။ဟာဒါတော်တော်လေးကိုမျောလင်းချက်မဲတဲ့အခြေအနေတွေကိုရောက်တယ်။ โอเคเฟซบุ๊กมาโกยแดปองไลค์ไม่ไปโลเสร็จได้จ่าญาမျိုးမဟုတ်ဘူးเนาะအိမ်မှာစားတာစားဆရာတွေကဟဲ့လားစားမကောင <bug> no ်းလို့เสร็จได้ကြနေญาမျိ no ုးမဟုတ်ဘူးအနည်းဆုံးသင်စားဆရာရှိနေကျေးဇူးတော့ချီးမွမ်းမှာအာမင်အခုကစားဆရာလည်းမရှိတော့ဘူးအကျွေးကလည်းညစ်နေတယ်အကျွေးရှင်လည်းရှိတဲ့ตาနှယောက်လာတိုင်းတော့မယ်ဒါအလုံးကြီးมาရဲ့ pH အဖြစ်တယ်ဒီဒီတိမ်းမှာជីရှုနေတဲ့လူတွေแท้มาလည်းအကေလို့အဲ့လိုမျိုး pH နဲ့จုံနေရ ဘပုံမရှိတော့ဘဝစိတ်ပျက်စရာတွေကပဲကိုယ့်ကိုယ်ကိုဝန်းရံထားတယ်ဖိစီးထားရကျိုးရအချိန်နေမှတင်းရောက်နေသလားအဲ့ဒီအချိန်မှာဒီအမျိုးသမီးကအလီရှေးစီကိုလာအခုမိ쇠လေဖခင်ရဲ့နှုတ်ကိုပတ်တော့အချိန်ပြီးပြီးတော့မိ쇠နာထောင်မှုဆုံးဖြတ်တယ်ဖခင်ကမိ쇠ကိုအပြစ်ပေးလိုက်တယ်ဒီထဲမှာအာမင် အဲမဲအဲလိရှေဒီလိုမလုပ်ပေ။ကိုတော့ဒီအမျိုးသမီးကိုကောင်းချပေးပါ။ဒီအမျိုးသမီးကိုကိုတော့မဆပါဆိုပြီးတော့ပဲဆွတ်မတောင်းပေး။အဲလိရှေသူ့အမှုဆောင်တဲ့ပုံသစ်ချင်းစီကိုဂျမအနှဲငယ်အနှဲငယ်လေးဝင်ငါချင်တယ်။အဲ့ဒီမှာဗာမင်းလည်းဆိုပထမဦးဆုံးအဲလိရှေဘယ်လိုစကားပြောလဲဆိုလို့ရှိရင်နော်။အဲဂျမနဲ့အတူជីကြီးရအောင်၃လောက်မှသင်အဖို့အဘေတုတ်ငါပြုတ်ရမင်းနေជី อังกฤษလို့ဆိုရင်တော့ how may i help you ငါသိအောင်ဘလိုကူညီပေးရမလဲလက်တွေ့ကြားတယ်မိကုန်လေးဖြစ်တယ်ငါမြင်ရဆူတောင်းပေးမယ်နော်လို့ဝင်မပြောသူမတို့ဆိုရင်တော့တော်တော်များများဆူတောင်းပေးမယ်လို့ပြောတာเนาะအဲအဲ့ဒီမှာပဲပြီးသွားအေးလီရှေးကအဲ့လိုမပြောငါမြင်ဘလိုကူညီပေးရမလဲဟုတ်ဒီနေ့မှာသင်္ထန်ကိုတစုံတယောက်လာနေဆိုရင်ဘလိုကူညီပေးရမလဲဆိုအောင်မေးပါအာမင်ပြီးတော့ စုလေးတောင်းပေးပါစုတောင်းခြင်းရောအရေးကြီးတဲ့အပိုင်းပါပါတယ်စုတောင်းခြင်းမှာသင်သိဖို့ပြောတာမဟုတ်အရေးကြီးတဲ့အပိုင်းပါအချို့စုတောင်းပေးမယ်ဆိုပြီးရေတကယ်ရောတောင်းလားတော့မသိဘူးเนาะချက်ချင်းတောင်းပေးပါလူတယောက်တစ်စီမှာစုတောင်းခံနေဆိုချက်ချင်းစုတောင်းပေးပါကျွန်မဆိုအများအနေနဲ့စုတောင်းပေးတယ်လူတယောက်ကလာပြီးရေစုတောင်းပေးပါလို့ပြောရဲဆိုချက်ချင်းတောင်းပေးပါဘာဖြစ်လို့လဲဆိုရင်ကျွန်မမှာနော်နောက်နေကြလို့ရှင့်အချားတောင်းပေးရမယ်ဟာတွေလည်းအများကြီးရှိတယ်ဆိုတော့သူတောင်းခံနေခါတခါရေးတောင်းပေးတယ်ကူညီနိုင်တဲ့အရာလဲတခါရေးကူညီအမေ အဲ့တော့အီလီရှေအဲ့လိုမျိုးလို့ပြီးတော့သူ့ဘာပြောလဲဆိုတော့တဲ့အိမ်ကဘာရှိလဲတဲ့မိရေမိကိုသိကောင်းတယ်เนาะအီလီရှေကမိမှာဘာရှိလဲပရောဖက်ကဘုရားသခင်ပေးတဲ့ဉာဏ်ပညာနဲ့သူအမှုဆောင်တာဖြစ်တယ်အဲ့တော့ဒီအမျိုးသမီးကပြန့်ပြေဘာမှမရှိဘူးတဲ့ကြည့်လူတယောက်ကလေပြေတနာကြုံတဲ့အခါအခက်ခဲကြုံတဲ့အခါဒုက္ခကြုံတဲ့အခါဘေးအရာကိုမှအကောင့်မမြင်တော့ဘူးဖြစ်တယ် တကယ်တော့သူ့ညီမဘာမှမရှိရတော့မဟုတ်ပါဘူးသူ့ညီမ O ရှိသေးတယ်လေတစ်ချိန်လုံးကတန်လွင်စီတွေထဲတဲ့ CO အခုကတော့ဘာမှမရှိတော့ဘူးဘာလို့လဲတော့ O တော့ရှိသေးတယ်အဲ့တော့ဖီးယားတခင်ကပြစုံတစ်ခုကျမတို့ရဲ့အတ္တတာတွေမှာအလုံးလုံးမဲ့အခါမှာအမည်းနဲ့မေးဘာရှိလဲဘာမှမရှိတဲ့အတ္တတာ မဟုတ်ပါဘူးကျမတို့မှာဖះပေးထားတဲ့အရာတွေရှိပါတယ်။ကောင်းချီးအ ਨੇ ငယ်လေးတော့ရှိပါတယ်။လခအ ਨੇ ငယ်လေးတော့ရှိပါတယ်။ဖះပေးထားတဲ့အိုးလေးတစ်လုံးရှိရင်ောင်မှအဲ့ဒီအိုးကနေဖះနိမိတ်လက္ခဏာလုံးလို့ရသေးတဲ့။အာမင်။ဒါပေမဲ့ကျမတို့ခတ်တာကကိုယ့်ကိုယ်အကောင့်တခုမှမမြင်လား။ဘာမှမရှိ။ဟာလလူမယာ။ဘာမှသုံးစားလမယာ။အဲ့တော့ အကျဉ်းဆုံးတော့မချိမွန်းချင်းရလက်တွေဖြစ်တယ်။ဟုတ်ပါတယ်ခက်ခဲတဲ့ခါတခေခတ်မှာ။ဒါပေမဲ့ပြန်ပြီးတော့လည်းကြည့်ပါဦး။ဘာမှဘာရှိတယ်။အဲဒီလိုစသည်ပြီးတော့ရီတွက်ချိမွန်းမှာပြန်မျောလဲမှာအဲ့ဒီတခါနေဘုရားကံနမိတ်လက္ခဏာလှုပ်လာမယ်။အဲတော့အီလီရှေခုနကရောမင်းကြီးသုံးပါ့ကူတွင်တဲ့လို့ပဲဒီမှလည်းဘုရားကဒီအမျိုးသမီးကိုတွင်တွင်ပြီးတော့နမိတ်လက္ခဏာလှုပ်ပေးတယ်။ဘုရားကအဲဒီနမိတ်လက္ခဏာလှုပ်တယ်ဒါပေမဲ့တွင်လဲတွင်တဲ့တယ်။ပြောပါဦးဘုရားနမိတ်လက္ခဏာလေးလှုပ်တယ်တွင်လဲတွင်တဲ့တယ်။အာမေ သင်ပေ idea, းရတယ်ဒ e ီအ e မျ ah ိ in, ုးသမီးတို့ nga ငမိတ်လက္ခဏာလို့တဲ့ခါမှာမင်းစီမှာရှိတဲ့အရာနဲ့ပဲအလို့လုံးမယ်မင်းယုံကြည်ခြင်းနဲ့ပဲ nga အလို့လုံးမယ်အဲ့တော့အဲ့ဒီအိုးဘာလောက်ခိုင်းသလဲဆိုလို့ရှိရင်အိင်းကြီးချင်းရှိသမျှစီမှာအိုးတော် nga ပါတဲ့เนาะမင်းရအိုးတစ်လုံးနဲ့ပဲမလောက်အချားလူတွေစီမှာအိုးတော် nga တဲ့ဟာဒါဆိုရင်တဘောက အခြားလူတွေစီမှာအိုးငှားတယ်ဆိုတာယုံကြည်ခြင်းနဲ့စဉ်ထုတ်ခြင်းဖြစ်တယ်ယုံကြည်ခြင်းနဲ့စသပ်ပြီးတော့ခြေလှမ်းလမ်းကြဘာလို့ို့လဲအဲ့ဒီအိုးတွေတဲမှာဘုရားကစဖြည့်ပေးမယ်အာမင်မိစွေတင်ပါမမြင်ရစရဲ့ပေးရလာမှာလေတင်မသိဒါမြေအကြီးကြီးတာဘုရားခြေလှမ်းလမ်းခိုင်းတဲ့ခါလမ်းပို့ရခရမလုပ်ပြီးတာမဟုတ်ဘူးနော်လွတ်ပြီးမှာအမေ အရင် جما ရို့ချီလာနှမ်းခိုင်းတယ်ဟာလေလုယားဒါနဲ့ဒီအမျိုးသမီးကတော့သွားပြီတော့ငှားတယ်သူ့သူ့ตาတော့နော်အိမ်ပဝိချင်းမှာရှိရဲ့ဦးတွေသွားငှားကြဒါနဲ့အိမ်ရောက်တဲ့ခါမှာตาတွေကိုခေါ်ခေါ်ပြီတော့တကားကိုပိတ်အဲလိရှေမှာထားတဲ့အတိုင်းပဲတကားကိုပိတ်ပြီပြီးတော့မလုပ်လဲဆိုတော့သူမှရှိထားတယ် CO အဲ့ဒီ CO ရဲက C ကိုအပြစ် อชาอูเรอตู่ลาวแทไคเอลิเชียฮะลาวแทไคน่ะตะเกเรนอลาวแทเลยซื้อยกုံทัวมาพอเอาล่ะหมดกูล่ะเปียวซีอูดิเป็ดเทียนลาวแทไลกုံทัวมาทําไมออเสียก้าวเลยไอ้ซีอ่ะลาวเลเลลาวเลเลไม่ก้มมุไม่ก้มมุฮะนั้นแหละคะเรนอดิโออ่ะปี้ตัวไปซะล่ะรอบต่ออูเปลี่ยนคันถ้าลาวเนี่ยลาวเนี่ยลาวเนี่ย ပြေးတော့ပြီနောက်တော့လားတော်ပြီတော်ရယ်တို့လောင်းထဲလောင်းထဲလေးလေးမကုန်းလေးလေးဖြစ်တယ်ယုံကြည်ခြင်းနဲ့တင်းပြီးတော့လောင်းထဲပါသူများရဲ့တတာတွေကိုယုံကြည်ခြင်းနဲ့လောင်းထဲပါကောင်းချီးမင်္ဂလာလေးလောင်းထဲပါနောက်ကဗဒောရီလောင်းထဲပါသူများရဲ့တတာတွေမှာစတဲ့င်းပြီးတော့မြုံနမ့်မှာအင်းဒီလူချို့တွေကကို့တော့ပဲကိုကြည့် ਉਹ ਕਾਉਂ ਜੀ ਆ ਉਹ ਭਿਆਰ ਇਹ ਕਾਉਂ ਜੀ ਵੀ ਕਾਉਂ ਜੀ ਵੀ ਭਿਆਰ ਜੀ ਕਹਿੰਦੇ ਤੂੰ ਆ ਤੂੰ ਮਿਆ ਤੱਤਾਂ ੜੇ ਨੂੰ ਲੌਂਠੇ ਤੂੰ ਮਿਆ ਸੀਓ ੜੇ ਨੂੰ ਲੌਂਠੇ ਆ ਕੁ ਉਹ ਲੋ ਅਲੋ ਲੌਂ ਲੈ ਜਨੋ ਆ ਕੋਮਵਾ ਮਾ ਬੋ ਮਕੋ ਨੂੰ ਐ ਲੈ ਮੇ ਯੌਂਜੀ ਜੇ ਨੂੰ ਪ੍ਯਾ ਨੀ ਦਾ ਐ ਰੀ ਯੌਂਜੀ ਜੇ ਬੋ ਮਾ ਨਾ ਅਲੋ ਲੌ ਮੇ ਆ ਮੇ ਹੈ ਜਿਮਾ ਰੋ ਬਾਲੋ ਲੌ ਲੌਂਠੇ ਆ ਮੇ ਅਸਾ ਤੈ ਇਨ ਹਾ ਨੋ ਉਹ ਲੌਂਠੇ ਆ Elisha ပြောတဲ့တိုင်းဒီအမျိုးသမီးကသူ့ရဲ့အခန်းထဲမှာလောင်းတယ်လောင်းတယ်လောင်းတယ်လုပ်တယ်။အိုးတွေအများကြီးထဲမှာစီရအပြည့်ရလာ။အဲဒါလည်းနောက်ဆုံးမှတူတားပြောထပ်ပြီးရရှိသေးလာအိုးလို့ပြောရဲမရှိတော့ဘူးမီပြောလေပြောလိုက်အောင်ရက်သွားတယ်စီရ။ဒါနဲ့ Elisha ကပြောတယ်။ Okay ။ဒါဆိုရင်မင်းတို့ရတဲ့စီတွေကိုတော့ရအောင်ရအောင်လို့ရတဲ့အရာ ਨੇ အကျွေးဆက် ဒီမျိုးသားမိစ္ဆာပါစည်ရေအများကြီးတိုးပွားသွားလေတိုးပွားခြင်းနှမိတ်လက္ခဏာဖြစ်တယ်ဟာလေလုယားဒါဒီအမျိုးသမီးမလုံနိုင်မှုဖျားသခင်လုတ်ပေးတာအာမင်ဟာလေလုယားဒါပေမဲ့ဒီအမျိုးသမီးဘက်ကနေလုတ်ရတဲ့အပိုင်းရှိလားရှိပါရဲ့အိုးရှာရတာတူဖြစ်တယ်ဖျားသခင်မရှာပေးဘူးအဲလိရှေလိုက်မရှာပေးဘူးအချို့လူတွေကအမှုတော်ဆောင်တွေအကုန်လုတ်ခိုင်းတာနော် အားဒါလဲဆရာလုံးပေးအောင်เนาะအားဒါလဲဆရာမတို့လုံးပေးပါအောင်အကုန်လုံးဘုရားသခင်ကတင်လို့ရမယ့်အပိုင်းပေးထားတယ်အဲ့ဒါကိုသင်ကိုယ်တိုင်းလုံးရပါဘယ်သူမှမလုံးခိုင်းဘုရားသခင်ကဒီအမျိုးသမီးကိုယ်တိုင်းအိုးရှားရရတယ်ကိုယ်တိုင်းစီလောင်းရတယ်ကျွန်မဒီစီလောင်းအောင်မြင်တဲ့ခါဘာလို့လဲပြန်ပြီးသတိရလဲဆိုတော့ယေရှုခရစ်တော်မုန်ငါလုံးနဲ့ငါးနှစ်ကောင်ကိုလူငါးရာကိုကျွေးတဲ့အဖြစ်အပျက်ကျွန်မပြန်ပြီးသတိရတယ်အဲ့ဒီမှာလဲယေရှုကမုန်ငါလုံးနဲ့ငါးနှစ်ကောင်၄배ရှိတာ နေနေလေပါမရှိရဘူးဂျူလာကဲ့အမြဲတမ်းဖယားကလीရှိတဲ့အရာကနေပဲအလုပ်လုပ်တယ်သင်ရှိတယ်ဘာမှမလုပ်ဘဲတင်းထားရင်တော့ဘာမှတွန်းပွားလာမှာမဟုတ်ပေပါလားရှိတယ်ဘာမှမလုပ်ဘဲတင်းထားရင်ဘာမှတွန်းပွားလာမှာမဟုတ်စသည်မအသုံးပြုပါအာမင်စသည်မအသုံးပြုအဲ့ရေရှုကဘာလို့လဲအဲ့နက္ခုဂျေဇူးတို့ချီးမွမ်းနေတဟာတမဘောရှိတဲ့မုတ်နဲ့ငားဖြစ်တဲ့ဂျေဇူးတည်းနဲ့ဖယောင်းပြော တောပေါ်မှာမုံနဲ့ငားဖြစ်တယ်။ဟာလေလုယ။သင်ရင်ကျေးစုတော်ချီးမွမ်းမယ်။တင်မရှိထားတဲ့အရင်ချင်းလေးတင်မရှိထားတဲ့ငွေကြီးလေးတင်မရှိထားတဲ့ပိုင်းဆိုင်မှုတာတမီရီမိသားစုဝင်အားလုံးကကျေးစုတော်ချီးမွမ်းမယ်။ပြီလေပြောဘာလုပ်လဲဆိုအဲ့ဒါယေရှုကတပည့်တွေဝေခိုင်းတယ်။မုတ်လေးငားလုံးတပည့်တော်၁၂ယောက်တော့မှမလောက်တဲ့ယောက်တစ်ချမ်းစီညှက်ပြီးတော့ဟလာလေးစိမ့်စိမ့်ပြီးတော့နော်ယူသွားတယ်။ယူသွားပြီးတော့အဲ့ဒီမုတ်ကလေးဒဇိတ်ထဲကနေပြီးတော့နောက်ထပ်ဒဇိတ်ကိုပြန်ဖဲ့ပြီးတော့တယောက် the deity นั้นน่ะぜโก่แทบิถ้าแม้อั้นอู้เสียกองน่ะไอ้มดอะลงอ่ะมันย่อตัวไปเนะแท่เพลีๆแทบวาลาลีแท่เพลีๆปวาลาเยชูอ่ะเนาะมงกาล้องเนี่ยงาะนกองอ้าล้อมอูอ้าล้อมชิมะบูมโซปิ๊ดโหมงกาล้องเนี่ยงาะนกองอ่ะนี่ปิ๊ดโหลงาตองซาปูอซาตอกดิโปลารามะหุบผุเอลอปုံซันเนี่ยนเม้ลักขณามะหุบ လုံးတာမို့ဝေပေးတာကနေသူများရဲ့အသက်တာလေးကိုမြုံနန်တာကနေသူများရဲ့အသက်တာလေးကိုလောင်းထည့်ပေးတာနေဝေမြတာကနေတွိုးပွားလာတာဖြစ်တဲ့တွိုးပွားခြင်းတွေဒီတို့ကျွန်မအားပေးပြစေလောင်းထည့်ပါဒါရော mouse mouse မဟုတ်တော့လောင်းထည့်ပါတပည့်တော်တွေကတော့ဝေမြ ဝေ so, းဝ <laughs> ေးဝေးနည် totally. းငေါငါလုံးငါးနှစ်ကောင်းလူငားတောင်စားလောက်ယူမှာမကောက်ဆတ်နှစ်တောင်းတော့ပူတေးတယ်တပည့်တော့ဆယ်နှစ်အောက်က၁0တောင်းနဲ့ဟဟလာတို့ကတော့သူမြားစားတနာတယ်တို့ကတော့တောင်းလိုက်စားတာဖြစ်တယ်ဟာလေလုယအာမင်အဲ့တော့တို့ကတိုးပွားခြင်းကိုမြင်တွေ့လာရတယ်ဒါနိမိတ်လက္ခဏာပါလူမလုံးနိုင်မဟုတ်ဖျားလောက်ပေးတာဒါပေမဲ့လူဘက်ကလို့ရမြင်အပိုင်းပါလားပါတယ်ဝေးရတဲ့အပိုင်းຈမ်ຈမ်နေဝေးရတာ เรากวนดวามเลยดิเซซีนซีเนาะแพ้ไปเว้ยอ่ะถ้าบิ่มเนี่ยหลู่เล่ายาเมะเอาปိုင်းก็တော့ยုံจีจินเนี่ยฉีแลลั้นပြီးတော့လို့ออกมามั้ยอ๋อมั้ยเออဒီနေ့မှာ جماعه နေနေอาပေးပြစီဖရာသခင်ညီနမေလက္ခဏာလုတ်တယ်ဖရာဖြစ်တယ် အခုလောကာလမြုံးမှာလဲဖရာနမိတ်လက္ခဏာလုံအောင်มาဖြစ်တယ်မုံစုံမလိုမျိုးတဲ့အချိန်နေခက်ခဲမှုတွေထဲမှာရောက်နေရင်လဲဖရာကင်နမိတ်လက္ခဏာလုံအောင်มาဖြစ်တယ်မြင်းကြီး၃ပါလို့အရာအာလုံးပြည်ဂျုံနေဒါပေမဲ့တစ်ခုလေးလုံနေဒါပေမဲ့အဲ့တစ်ခုကအဲ့ခီးဖြစ်နေတယ်တကယ်တော့ချက်ဖြစ်နေတယ်အဲ့ဒီအရာအစစ်မပြေနိုင်မှုဖြစ်နေသလားဘလို့ဘေးချိန်နေတင်ဂျုံနေရပါစေယုံကြည်ခြင်းနဲ့တင်ချိန်လှမ်းမဲ့ဆိုရင်ဖရာတခင်ကတင့်ဝင်တင်လုံနေတဲ့နမိတ်လက္ခဏာကိုပေးလာมาဖြစ်တယ် တင်ချိလမလဲတော့ပါမမြင်ရโอเคเออเจ้ามาဒီနေ့မှာတင်ပါนမေးลักษณะหี่ยวเล่เลยชายเยซีเชลပြီးရင်အဲ့ဒီနမေးลักษณะတော့ငါဘာฉีလဲှှမ်းရမလဲงามมะบาฉี่သားเลยအဲ့ဒါနဲ့ငါဘလို့ฉีလဲှှမ်းရမလဲဆိုရလေစတဲ့มีพะยากมีပါပြီးရင်လက်တွေซาหลบပါလက်တွေไม่หลบมละมชินတော့ဘာไม่ผิดละมาหมို့ အဲ့မဲ့လက်တွေဆလုပ်နေတော့ဖခင်ကြီးရဲ့အံ့ဩပေတာနောက်တွင်ကနေမဆပေးခြင်းကောင်းငေတမန်ရဲ့ထောက်ပံ့ပေးခြင်းတွေသင်ခန်းစာရပါဖြစ်တယ်။ hallelujah အာမင်အဲ့တော့ဒီနှစ်ဟာရေပေါ်မှာလမ်းလျှောက်မယ့်နှစ်ဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ရဲ့မဆာခြင်းနဲ့အတူတာမန်အလုတ်တွေကိုပဲမလုံတော့ဘူးထူးခြားတဲ့အမှုတွေကိုလုပ်မယ့်နှစ်ဖြစ်တယ်။ hallelujah ဒီမှာနေအတူက second an စုတောင်းရအောင်ဖခင်ထံမှာဆုတောင်းရအောင်ယုံကြည်ခြင်းကိုတိုးမြင့်ပေးဖို့လက်တွေလှုပ်တဲ့အသက်တာဖြစ်လာဖို့ စက္ကအနဆူတောင်းရာအဖတ်ဘရားတခင်ကိုရောကိုခြေဆုတင်းတယ်ကျွန်တော်ဂျမားတယောက်ချင်းစီတိုင်းကိုကိုရောပေးထားတဲ့ယုံကြည်ခြင်းတစ်ခြေဆုတင်းတယ်ယုံကြည်ခြင်းအဆအုန်နေပြည့်စူးတဲ့သူကကိုရောပဲဖြစ်ပါတယ်ကျွန်တော်တို့အထဲထဲမှာခရစ်တော်ကိုယုံကြည်တဲ့နှလုံးသားရှိတယ်လို့ကျွန်တော်တို့ရဲ့အထဲထဲမှာကိုရောကိုယုံကြည်တဲ့နှလုံးသားရှိပါတယ်ဒီကြီးရှင်နေကြညီကောင်မမတယောက်ချင်းစီရဲ့အသက်တာယုံကြည်ခြင်းမှာတိုးပွားလာစီပါ သူတွေယုံကြည်ခြင်းအသိမဟုတ်ဘဲအတက်ရှင်နဲ့ယုံကြည်ခြင်းဖြစ်လာစေပါ။ကိုယ့်ဘက်ကလုပ်ရမယ့်အရာတွေကိုစတင်ခြေလှမ်းလှမ်းပြီးလုပ်တဲ့သူတွေဖြစ်စေပါ။အရင်နဲ့မတူတဲ့နှမိတ်လက္ခဏာတွေဒီ၂၀၂၁မှာခံစားလာမယ့်အကြောင်းကျွန်တော်ကောင်းကြီးပေးလဲဆူတောင်းပါမယ်။ အဖဘရရဲ့မတူရဲမှုရဲ။အရင်နဲ့မတူရဲရလက်တယ်။အရင်နဲ့မတူရဲအောင်မြင်မှုရဲ။အရင်နဲ့မတူရဲတိုးပွားခြင်းရဲ။အရောက်ချင်းเสียရတဲ့အတတမှာဒီ၂၀၂၁မှာခံစားရပါမိကြောင့်ကျွန်တော်ကောင်းကြည့်ပေးလဲဆူတော်ပါ့တယ်။ဖခင်မဆရုံမှာဖခင်တကယ်တကယ်ပဲအအောင်ပွေရနမိတ်လက္ခဏာနဲ့အလုံးလုံးတော်မှာမိကြောင့်တမိဆူတော်ပါ့တယ်။ဝိညာဉ်တော်ဖျက်စင့်တပါဝိညာဉ်တော်ဖျက်အိုးအရောက်ချင်းအတွေးခေါ်တွေကိုပြောင်းပေးပါမလုံးနိုင်မှုမတက်နိုင်မှုဆိုရယ် တွေးခေါ်ရဖရယသားတမိတွေနဲ့မဆိုင်မောက်။အိုးအ í ရ í တွေးခေါ်ရယေရှုနာမနဲ့ဖေရှားပါတယ်။အခွင့်အာဏာယူလေဖေရှားပါတယ်။ဖရယရှင်သူတို့ရဲ့အထေမှာတက်နိုင်နေဖြစ်နိုင်နေဆိုကောမြင်သေးပါ။ကိုတို့ခိုင်းတဲ့ယာရီတခုချင်းစီတိုင်းယုံကြည်ခြင်းနဲ့ခြေလမ်းလမ်းမီလို့တည်းဖြစ်စေပါ။ကျွန်တော်တို့ဒီယုံကြည်ခြင်းရှိတော်သူများဖြစ်ပါတယ်လို့ဝွံခံပါတယ်ပါ။ကိုတို့ရဲ့တကူတော်မနာမရောချီးမွှမ်းပါတယ်။ကိုတို့ကျွန်တို့ရဲ့အထေမှာနိမိတ်လက္ခဏာလုံးဝေလို့ဝွံခံပါတယ်။ယေရှုဖရယနာမနဲ့ ဆုတောင်းပါတယ်ပါအာမင်အာမင်အရောက်ချင်းစီရန်ကိုဘုရားခင်ကောင်းချီးပေးပါစေယုံကြည်ခြင်းနဲ့နှမိတ်လက္ခဏာခံစားရတဲ့နှစ်ဖြစ်ပါစေ